中中架水 video 咖喱也尼巴嘞，底咖喱嘛，哦 ，director 古亚泽文古，比如哦，古子也参嘞吧，好。等于是到呢，线路呢，老好嘛，这个也习惯嘞。เราแค่ยาวเลยลิซ่าก้าก็จะรอดีอันนั้นได้ไหมวะเนาะฮัตตาฮัตตาไปโอ้ที่สี่ถ้าก้าดีนั่นไม่ใช่ยุคเช่นเมื่อนะน้องนั่นไม่พูดถึงอะไรไม่ต้องมีวัตถุมาช่วยดีสิเลยค่ะจะรอสักการีกับการีก็จะเล่าเรื่องเขาก็เลยใจเนี่ยตัวเราจะมาอีกทีก็จะดีชงชงจ้าตัวก็เลยมีฮัตตาไม่ได้ยังไงเท่าที่เอามาเนี่ยก็โอ้ยุคเช่นเมื่อนี้สักการีอันนี้ป่าวไม่ได้ยุคสมัยเลยโอ้ตัวเราเนี่ยตัวที่บ้านเขามาแกมรันน่ากลัวมาบาริพิบยันนี่เล
อ่าだめปูပြီးတော့ဟို stress များတယ်လို့ထင်တယ်ဘာဖြစ်လဲဆိုတော့ဟိုညီမကအဲ့လိုခက်ရွရွရှင်းရှင်းပဲနေတတ်တာပေါ့เนาะအဲ့လိုဆိုဒါမဲ့ဟိုရုပ်ရှင်ထဲမှာပါတယ်ရုပ်ရှင်မင်းသမီးပြီးတော့ဒီဇက်ကောင်ကပို့ပြီးတော့သူပြာကြီးပြာရအဲ့လိုပြဿနာတွေနဲ့လည်းအမြဲလုံးထွေးနေတဲ့မင်းသမီးတရားပေါ့เนาะအဲ့လိုဆိုတော့ဟိုပို့ပြီးတော့ဟိုအပြင်အစင်အဆအိုက်တင်အဆ over လေးတွေဟိုပို့ပို့တတလေးတွေအဲ့လိုလေးတွေလောက်ရတယ်ဆိုတော့ဟို stress တော့ရှိပါတယ်ဟုတ်ตู่อไทคอลอยอบิเซ่ไปต่อมาဒီနေ့ရိုက်ဖြစ်တာကတော့ဟိုကိုကလည်းကို့အကြံစီနဲ့ကိုဇေယထက်ကိုဘလို့ချင်းကတ်မလဲပေါ့နော်ဇေယထက်လည်းသူ့အကြံနဲ့သူ့ပေါ့ကို့ကိုပြန်ပြီးတော့ချင်းကတ်တာအဲ့တော့အဲ့လိုမျိုးဟာလေးတွေပေါ့လဲပေါ့ဟုတ်တယ်ဟုတ်တယ်လဲပေါ့ဘယ်လုံးပန်းတော့မှာမဟုတ်တော့တော်တော်တော့မဟုတ်ဒီနေ့ဆင်းကကြတော့ဇေယထက်ကသူတိန်တောင်းရော်တရားရှိရော်တရားမပေးနိုင်ဘူးမပေးနိုင်တော့သူ့ကိုဒီအကျွေးရှင်ကဒီလူကျန်းနေခေါ်ပြီးတော့သူချင်းချောက်ခိုင်းတာမှာချင်းချောက်ပြီးတော့အိမ်ရှင်းမှာကန့်ချသွားတယ်ဆင်းမော်အဲ့လိုရတယ်ပါအော်ကျက်ကျက်တတိသာဟဲ့ပါဟာခဏပါစမ်းအနာတိတ်မှာကဲလာပါစပ်ပုံစံလေးကတော့အရင်ကြီးတော့မဆမ်းဘူးပေါ့ဒါပေမဲ့တမအောင်ကြရတဲ့အခွဲထွက်နာတော့ကျွန်တော်တို့စူးစမ်းထားပါတယ်ပိတ်သက်တွေစိုက်နေတတ်မယ်လို့ထင်ပါတယ်ဟုတ်ကဲ့ဟုတ်ငါဝိမဲ့ဆိုပြီးတာဝိမဲ့ဆိုပြမှာမဟုတ်ဘူးအာ